်ကိုချောထအောင်လို့ပေါ့နော်ပါဝင်တဲ့ကိုနုပညာမောင်မားတွေလာပြီးတော့အားပေးရအောင်ဟောအခုတောက်လျှောက်ဆိုကြည့်နေတာသူနဲ့ဘေးကက်ရမှာကြည့်နေတယ်သူကဒါပြင်ဒါဖြစ်လိမ့်မယ်ဆိုပြီးတော့အဲ့လိုလွဲ့လွဲ့ွားနော်မှန်းလို့မှန်းလို့ပြန်လဲမှန်းလို့မရဘူးဗျာဟောအကိုချက်ကိုချောထအောင်ရှိရနေပြီးတော့ပညာရရပါတယ်ပညာရရပါတယ်ဗာလဲဆိုတော့ဟိုဗာလဲကုမ္ပဏီပါလို့အာကုမ္ပဏီကပါလို့ share တွေထိုးကြနေရတယ်ဆိုရဲအချိန်မှာပြောရတဲ့အချိန်မှာနှလုံးသားတွေကြေမွနေလို့ဆိုတာကုမ္ပဏီကပါလို့ရှုံးပေါ်လာတယ်နှလုံးသားတွေကြေမွနေလို့ reason အမှတ်ထားလိုက်ပြီ reason တခုရပါတယ်တခုဆိုဒါဘာလို့မရလဲနှလုံးသားတွေကြေမွနေလို့ဘာလို့ dialogue တွေမရလဲနှလုံးသားတွေကြေမွနေလို့အဲ့ဒါဆိုမမိုးရဲ့ဒါလည်းတခုပေါ့နော်။ယောက်ျားတွေကတဲ့မရှိတဲ့အချိန်မှသူတို့ရဲ့အချစ်ကိုသိရမယ်ပေါ့နော်။မိန်းမတွေကပြည့်စုံတဲ့အချိန်မှာဟုတ်ဘူး။ယောက်ျားတွေကပြည့်စုံတဲ့အချိန်မှာသူတို့ရဲ့အချစ်ကိုသိရပြီးတော့မိန်းမတွေကမပြည့်စုံတဲ့အချိန်မှာသူတို့ရဲ့အချစ်တကယ်လဲမှန်တယ်။ဟိုလေအာဘယ်လိုပြောမလဲ။ယောက်ျားတယောက်ကအဲပတ်စံရှိရတဲ့အခါမှခံနေတယ်မိန်းမတယောက်ကပတ်စံမရှိရတဲ့အခါမှခံနေတယ်။အဲ့တော့အဲ့ဒီဟာကလည်းပြောချင်တာချစ်ချင်းမှအဲဘယ်လိုပြောမလဲ။အနည်းငါဘလောက်တိချစ်ပါရယ်ဆိုရဲဟာပဲပြောအဲဘလောက်သစ္စာရှိပါရယ်ပဲပြောဒီကားကိုချစ်ရဲခါမှာနောင်နာဆိုတာပြင်ပြင်လို့မရဘူးအဲအဲ့လိုတစ်ခုလေးပေါ့နော်အဲဒါတော့လေးချိုက်တယ်တော့ဆိုတော့ယောက်ျားတွေဟာပတ်စံရှိရဲ့အချိန်ကြရင်သူတို့ရဲ့အချိန်သစ္စာရှိမရှိဆိုတာသိရတယ်မိန်းမတွေကကြတော့ပတ်စံမရှိရဲ့အချိန်မှာသူတို့ရဲ့အချစ်သစ္စာရှိမရှိသိရတယ် review အဲ review နေနေဆိုရင်တကားလုံးကြတော့အဲတကားလုံးနေနေကြည့်ရဲဆိုလို့ရှိရင်တော့ခုနပြောသူလို့ပေါ့နော်အဲသစ္စာတရားပေါ့နော်သစ္စာတရားဆိုတာသစ္စာဆိုတဲ့ဟာနှလုံးနဲ့ဆိုမဲ့တော်တော်လေးကိုစောင့်ထိန်းရတဲ့ဟာတော်တော်လေးလေးနက်တယ်ပေါ့နော်အဲပြီးတော့ဘယ်လိုပြောရမလဲဟိုချစ်ချင်းမြတ်တာဘလောက်ခိုင်မာတယ်ပဲပြောပြောကိုယ့်ရဲ့အမားတစ်ခုမာရင်ဝါရတယ်ပြင်ပြင်လို့မရတဲ့အမားတွေပေါ့နော်အဲ့ဒါတော့ဟိုကငကိုရဲသဘောကြရနောင်နာဆိုတာနောင်မရတာမကြိုက်ဘူးမားနေမားခင်ကလေးကကြိုပြီးတော့စဉ်းစားတယ်နော်မားဝါရင်တော့မပြန်ပြီးတော့အမှန်ပြန်ရမယ်နည်းလမ်းရှိမှမားပေါ့မရှိရင်တော့မမားနေပေါ့မားဖို့ရတော့ကိုစဉ်းစားအောင်အာဘယ်ခန်းမှာလဲဆိုတော့ဟိုကျွန်တော်အနေနဲ့ပေါ့နော်ဟို personally ကခြိုက်တဲ့ခန်းဆိုဒီဟုတ်ဒါပေမဲ့ spoil လို့ဖြစ်သွားမယ်လည်းねအဲ့ဒါတွေကနော်နော်အဲဘယ်လိုပြောရမလဲယုံကြည်ချက်နဲ့ပြန်လာတဲ့အချိန်မှာယုံကြည်ချက်အရိုက်ချိုးခံလာရတဲ့အချိန်ကဒါ line နဲ့ဟတ်ချင်တဲ့အချိန်ဟုတ်တယ်အရာရာတိုင်းပေါ့နော်ဟိုဘယ်လိုပြောရမလဲ line ကကြတော့တို့ညှော်လင့်ထားတယ်အဲတို့ညှော်လင့်ချက်အကြီးကြီးနဲ့တိဆောက်နေတဲ့အချိန်မှာရိုက်ချိုးခံရတဲ့အခါမှာပေါ့နော်စူးစမ်းရတာကတော့ညီမတို့မမဟုတ်ပါဘူးဒီတယုံလုံးရဲ့အဲဘယ်လိုပြောမလဲအတန်နေလောက်ထောက်တန်နေကြည့်ရတယ်တော့သိတာပါပဲသိတာပါဆိုတော့အကုန်လုံးကလည်းဟိုတကယ်ကိုအားသူကိုဆိုင်ကိုစူးစမ်းထားတာပေါ့နော်မမိုးရဲ့စူးစမ်းထုတ်မှုလည်းမြင်ရပါတယ်မမိုးရဲ့ဒီပေါ့နော်ဒီ video behind the scene ဟို video ထွက်တယ်ပေါ့နော်အဲ့မှာသူစပင်းဖြတ်ညက်ပြီးတဲ့အချိန်မှာသူမှုရလုံနေပြီးတော့ one day ဝါကျမှာကိုရောမအဲ့လိုလက်ကလေးဖြစ်သွားတယ်မမိုးဒါဟိုဒီဇက်ကားအတွက်ဒီတခုတည်းရဆိုတဲ့ကားအတွက်သူအများကြီးစူးစမ်းထားတယ်အဲ့တော့လေသူစူးစမ်းမှုနဲ့အဲထိုက်တန်တဲ့အရာတခုလည်းအမြန်ဆုံးဖြစ်ပါလေလို့ကျွန်တော်ဆုတောင်းပါတယ်ပေါ်လိုက်ရဆရာဘာချစ်ရဆရာဟုတ်တယ်ဒါတော့ဘယ်လိုပြောမလဲညီမကြည့်ဒရမာကားကြည့်ရများလားလေအဲ့လိုယောက်ျားရေပေါ်တော့မယုံကြည်ရတော့အဲ့လိုဒီကားချီပေါ်သွားတာနဲ့အဲ့ဒါနဲ့သွားပြိုကြီးဖြစ်တော့ဖြစ်တော့မလားမသိဘူးမြင်မိရဲ့ဆိုတာခုနကဖြေးပြောသလိုပဲပေါ့နော်ဟိုဒီကျွန်တော်တို့ဒီဇက်ကားကြည့်ရဲ့အချိန်မှာလေလူတယောက်ကဟိုကိုရီအရင်တိဆောက်လာတဲ့အရာတစ်ခုကိုဟိုတစ်ခုခုအမားလုတော့မယ်ဆိုရင်မမားခင်မှာနောက်ထပ်ထပ်ဖြစ်လာမယ် consequences တွေလေနော်အဲ့ဒါတွေအားလုံးကိုကြိုပြီးတော့စဉ်းစားတင်တယ်တကယ်လို့မားပြီးသွားတဲ့အချိန်ကြမှဟိုနောင်နာရနေလို့လည်းမထူဘူးပေါ့နော်ဒီဇက်ကားမှာဆိုတကယ်ကိုဟိုနောက်ပိုင်းနေမှာဆိုအဲ့လိုနစ်နေအောင်ခံစားရတဲ့အခန်းတွေရှိတယ်ပေါ့နော်ဆိုတော့ဒါပြိတ္တကြီးလည်းဟိုဒီကားကိုလာကြည့်ပြီးတော့ဟိုမြေကြီးဟိုပါလဲဟိုလက်ကင်မွာယူခဲ့ဖို့တော့ကျွန်တော်ပြောချင်ပါတယ်ဟုတ်ပေါ့နော်တယောက်နဲ့တယောက်နဲ့ခံစားချက်တွေအဲတယောက်နဲ့တယောက်နဲ့အမြင်တွေမတူကြသလိုပေါ့နော်ဒီဇက်ကားမှာဟိုမမိုးရဲ့တကယ်နင့်တီးနေအောင်ချစ်တဲ့ပေးဆက်တဲ့အချစ်တွေအားလုံးတွေ့ရတယ်ပေါ့နော်မမိုးရဲ့ပြိတ္တတွေအတွက်လည်းတကယ်ကိုအားအချင်းနဲ့မကောင်းမယ်လို့ထင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါခင်ဗျာ